ကိုစားရောရေးဒီမှာကျွန်တော်တို့ကဒီကလေးနဲ့ပြောရင်းနဲ့ကျွန်တော်တို့ကတွေ့တာသူတို့လက်တာမိဘနဲ့ခွဲနေရတယ်ဆိုတော့ပြန်ကျင်တာပဲလေဟုတ်ကဲ့ဟောမိဘနဲ့တင်မဟုတ်ဘူးလေမငြိမ်းချမ်းသေးဘူးလေကျွန်တော်တို့ဆိုတော့ငြိမ်းချမ်းမယ်ဆိုရင်တော့သူတို့ဘေးချင်းပြန်ပြန်ပေါ့ဗျာပို့တော့ပို့ပြီးနေလေလူတော့ရှိတာပဲစိတ်မကောင်းဘူးသူကမိဘကိုတန်းအောင်လို့ဆိုတော့အဲ့ဒီမှာဗျာအခုကျွန်
စီးပွားတွေလုပ်ပြီးတော့လေဟိုအခုစစ်ကိုရက်ဆဲပြီးပါအခုဖြစ်ခဲ့ဖြစ်နေတဲ့ကိစ္စတွေတိုက်ပွဲတွေကိုရက်ဆဲပြီးပါဆိုပြီးတော့တောင်းဆိုမယ်ဆိုတဲ့တဲ့ရင်ကြားတယ်ဗျာဆိုတော့အဲ့ဒီဟာနဲ့ပတ်သက်လို့ခင်ဗျားရဲ့အခုလောလောဆယ်လက်တလောသဘောထားပေါ့ဗျာကြာကြာချင်းဖြစ်တဲ့စိတ်ကလေးပေါ့ဆိုတော့အဲ့ဒါလေးနဲ့ပတ်သက်လို့ခင်ဗျားဘာပြောစရာရှိလဲဗျာဒါဆိုကျွန်တော်ကဘယ်လိုပြောမလဲဟိုကျွန်တော်ဖြတ်သန်းချဘူးနားလားဟိုဒီနာဖတ်စစ်ဆူရကျွန်တော်တောင်းယူလို့ရမှဆိုကျွန်တော်တို့ဟိုနေပြတာချပြီအဲ့တို့စီဝဲတက်ပြီးတို့တောင်းတာပဲအဲ့တောင်းနေဆိုတာဟိုကျွန်တော်တို့တောင်းတာအခုမှတောင်းတာမဟုတ်ဟိုရင်လည်းတောင်းတာပဲဒီစစ်မဖြစ်ရှင်ဘူးပြည်ရင်းစစ်မလို့ချင်တာတို့နော်ဟိုလူမျိုးထိကရောလူမရှိလို့ဆိုတာအော်နေတာဟိုလက်ချွတ်ယူတက်မနိုင်တော့ဘူးအဲ့တို့အဲ့လိုထိုင်ပြီးတောင်းနေမယ်ဆိုလို့ရှိရင်တို့ပေးမယ်ဘယ်သူကပြောမလဲအမလို့တောင်းငါပေးမယ်ဆိုတာလက်စနာဖတ်သူရအနေနဲ့ပေးမလို့အဲ့ကိုကြီးမြင်လားအဲ့ကျွန်တော်တော့မမြင်ဘူးပါဇက်နဲ့တောင်းမို့ပြောဆိုတာမဟုတ်လားအစ်မလည်းကတော့ဒီလိုတောင်းပြီးတော့ဟိုတောင်းနေတယ်ဆိုတော့ကျွန်တော်တော့မတင်ဘူးဟုတ်ကဲ့ပြီးမှမတင်ဘူးအဲ့ဒါတော့ဘုံမူးနေနေရတော့ကိုလောလောဆယ်ရှေ့တန်းမှာလေတိုက်ပွဲတွေကိုကိုယ်တိုင်ကိုကြဖြတ်တန်းပြူလာရတဲ့လူပေါ့လေအဲ့လိုလူတယောက်နေနေအခုကျွန်တော်နောက်ဆုံးကြားတဲ့သတင်းတစ်ပုဒ်ကဒီအချင်းသားတွေကိုဒါဒီကလေးတွေလည်းကိုယ်တိုင်လည်းသူနာပြောတဲ့ထဲမှာလည်းပါတယ်အချင်းသားတွေကိုရှေ့ရနေပြီးတော့မိုင်းတော်တွေတဲ့ကိုအဲသူတို့တွေကိုလက်တီကျိုးနဲ့ချီဟလာစသည်ဖြင့်ပေါ့နော်အချုပ်နှောင်တွေဓာပြီးတော့ရှေ့ရနေဖြတ်တန်းခိုင်းနေဆိုတဲ့ဟာတွေနဲ့ပတ်သက်လို့အဲ့ဒါကျတော့ဘုံမူးနေနေဘယ်လိုတွေ့ကြုံရှိပြီးတော့အဲ့ဒါနဲ့ပတ်သက်ပါပြောစရာရှိဒီလိုလက်စစ်ဒီအကျဉ်းသားတွေမဟုတ်ဘူးခလူပြောမှာကျွန်တော်တို့ကြာဘူးနားဝါသလောက်ဟိုအရာဆိုလို့ရှိရင်ရွာလုံးကျွတ်တွေကိုလည်းခေါ်ပြီးတော့အဲသွားဒီဒီတောင်မိုင်းထူထတ်တယ်ဆိုလို့ရှိရင်တက်ခိုင်းတာအဲ့ဒါရှိတယ်ဒီအကျဉ်းသားတော့ဆိုလို့ရှိရင်ဟိုသူတို့ဘယ်လိုလုပ်တော့ခင်မလဲအဲခုနဟိုဒါတူပြသူစစ်သားတော့မှသူပြတ်တယ်ဗျာအဲကျွန်တော်တိရဒီအကျဉ်းသားတည်တည်ပြတ်ဘာမှတော့ခိုင်းမထမ်းဘူးအဲဘာကြောင့်မထမ်းလို့ဆိုအခုကျွန်တော်တို့ဟိုဒီနေ့မှဟိုဒီခီပြေမှာဟိုအစီကြီးဆိုတာအဲရှိတယ်ဝိဇ္ဇာပေါ့အဲသူနာမည်ကဝိဇ္ဇာလည်းခေါ်တယ်အဲဒါမှသူဟိုဒီကလွတ်လပဲဒီဟိုဒီမြောက်ဒီမှာသူလက်ပြဖို့ဖောက်ပြီးတော့ထောင်ကြပါတယ်ဝိဇ္ဇာဆိုလည်းလို့အဲသူလည်းဟိုဒီထွက်ပြေးတယ်ပဲအဲ့ဒါဒီလမ်းမှာဖောက်တဲ့ချိန်မှာဒီကြိုက်တုံကြားနေဟိုနေဖောက်တဲ့ချိန်မှာအဲ့လိုသူကဖျားတဲ့အဲဆိုပြီးတော့ဟိုဒီနေပေါ့အဲဖျားလာမင်းကဆေးကျွေးမဲ့သူဆင်ပါဒုတ်နေရိုက်ရတယ်ပြောတယ်အဲ့ဒီသူပြောမှာအဲ့ဒီဝိဇ္ဇာဆိုလည်းအစီကြီးဆိုပြောမှာအေးမင်းဖျားတယ်ဆိုတော့တေးချာဒုတ်နေကောင်ရိုက်ရတယ်အေးမင်းဖျားပြောက်ပြီလားအဲ့မှာလုတ်ပြန်လို့ရတယ်အဲ့မှာချင်းလက်ချင်းနဲ့အဲ့နောက်ဆုံးသူပြီးတော့သူလုံးမြောက်ရတယ်ဟိုလောကလည်းကျွန်တော်ကြားတဲ့တခုပါဒီဟိုကဘိုးဘူးတို့တိုက်ခဲ့ရတဲ့တိုက်ပွဲတွေမှာပဲငင်းငယ်ရင်းနဲ့လက်နဲ့နဲ့လင်းထားတဲ့အဖွဲ့ဗျာအာဘိုးဘူးဟိုကြားမယ်ကျွန်တော်နာမည်တီချမှတ်မိတော့တို့လေ6ယောက်ကိုသူတို့ဖမ်းမိတယ်တိုက်ပွဲငင်းငယ်ကောင်စီငင်းငယ်ကောင်စီအဲ့ဒီ6ယောက်ကိုသူတို့တက်လို့ပြစ်တက်သွားတယ်ပြီးတဲ့အခါကျတော့လေပြစ်ထားတာပုတ်ပွားနေတဲ့အထိဟိုတော်တော်ကိုကြကြာကြီးပြစ်ထားပြီးတော့မှနောက်ကျတော့မှရွာလူတွေရောပါမနေနိုင်တော့တဲ့ခါကျမှမိစကြူရတယ်ဆိုတဲ့သတင်းတစ်ခုကြားတယ်လေဆိုတော့အဲ့လိုဟာမျိုးကျတော့ဒါသူတို့ငင်းငယ်ကြီးကိုလဲထားတာပဲလက်နဲ့နဲ့လေအဲ့လိုလူမျိုးတွေနဲ့အဲ့လိုအဖြစ်တစ်နှစ်တည်းနဲ့ကြတော့အဲ့ဒီပုံမှာဘယ်လိုသဘောထားကြအောင်လဲဒါတော့အမှန်မှန်ကျွန်တော်လည်းတွေ့ရတယ်အဲ့ဒီအလောင်းတွေအဲ့ဒီအပုတ်ကောင်တွေပေါ့လေကျွန်တော်လည်းမျက်မြင်ကိုယ်တွေ့ရတယ်အဲ့ပြန်စဉ်းစားကြည့်မယ်လူ6ယောက်ကသူတို့ခုခံတိုက်မယ်ဆိုသူတို့တိုက်ရင်တည်ရင်ဟိုကောင်းကောင်းမျက်ချူတိုက်လို့ရတယ်နော်အဲလက်ရှိကဘာဖြစ်လဲဟိုလက်စစ်တော်လည်းဒီမှာရလှုပ်ဆောင်ကြရသူကပျောက်ချစနစ်တိုက်ရမှာမဟုတ်လားအဲသူတို့မတိုက်ဘူးသူတို့အေးရှင်းနေတာအဲနောက်ဆိုသူတို့စာဝန်ကြီးတက်ဒီမှာဟိုဘယ်လိုပြောအခွန်တယ်မဟုတ်လေဟိုသူများပြောင်းမှုဟိုကြိတ်တာဟိုပဲကြိတ်တာသူကပတ်စတောင်းအောင်နေတာအနာဖတ်လာသူတွေ့တယ်ဗျအဲသူသွားလည်းတွေ့တယ်ပြန်လည်းတွေ့တယ်ဗျအဲတကယ်လို့သူတို့ရန်သူတို့သဘောထားသူတက်ပြီဒီလူ600သူတို့တော်ဖို့နဲ့တော့ပြစ်လို့ရတယ်အဲစနစ်နဲ့သုံးလို့မပြောနဲ့အဲသူတို့မတိုက်ဘူးဆိုတော့အော်သူတို့ငင်းငယ်ယူရဲဖွဲ့စည်းဗျနော်လက်စစ်သူတို့ဘူကျော်ထိန်မောင်လို့ဆိုတာလည်းဟိုဒီနေ့ဒီချိန်ကြီးအဲ့တို့ခုကတိုက်တယ်မရှိသေးပဲ။အဲ့တို့ကအေးရှင်းထင်ပြီးတော့တို့ကမသိဘူးကလားမနိုင်ရေခိုင်မဲ။အဲ့ဘုံမှုကြော်သက်တို့အဲ့ကျွန်တော်တို့တပ်ဖွဲ့တို့ဟိုပြစ်ခတ်လိုက်တာ။အဲ့မှာဟိုဒူယမှုရှင်းလာတိုက်မှုရှင်းမှာသေတယ်ဆိုတော့။အေးဒီကောင်တွေလည်းကြည်ရင်ဆိုပြီးတော့ဟိုနေတာ။အဲ့မှာဒီလောက်ရအခုမှမဟုတ်ဘူး။ကျွန်တော်တို့ဟိုဟိုနေတဲ့ကကျွန်တော်ပြောမှကျွန်တော်စစ်စစ်နှစ်ခုနှစ်တည်းကလက်နဲ့ကန်ဖွဲ့ကြီးရောက်လာတယ်။နောက်ဆိုစစ်စစ်နှစ်ခုနှစ်မျိုးအဲ့မှာဟို96မှာစစ်စစ်မှာလာဟိုအဖြတ်လေးပြရှိခဲ့တယ်။အဲ့မှာကျွန်တော်ပတိလေးပဲရှိတယ်။ဒီလိုလူမျိုးကလည်းဒီမောင်ခိုလောက်ထားတဲ့ကွန်ပျူတာဟိုဘယ်လဲဟိုလူမတန်းစီပြစ်တာပြဒီကော့ကလိတ်ကိုဂရက်ပင်စကန်တက်ပင်စကန်မှာအေးအခုကဒီလိုတနက်ကင်တဲ့လူဒီလိုစစ်မြေပြင်မှာဆိုလို့ရှိရင်အဲတွေ့ရှင်ဒီကောင်နေတတ်တာဟိုနဲတော့နဲသေးတယ်ဒါကိုတော့ဟိုစိတ်မကောင်းဘူးဘယ်လိုပြောဝန်းနေတယ်ပေါ့ဩကုတ်ကင်နေတောင်တော့မှဟိုနေတာထူရသေးလားထုံရသေးလားအေးတစ်ဖက်ပြန်ကြည့်မယ်ဆိုလို့ရှိရင်ဒီလိုဖြစ်ရမျိုးကလည်းဟိုအရင်နဲ့စမယ်ဆိုလို့ရှိရင်
ဒီညညကြီးကန်ဆောင်မှာတော်တော်လေးဆိုးလို့မြင်ရတော့ဒါပေမဲ့ဟိုရန်နဲ့ဆိုလို့ရှိရင်ဒီထဲမှာကလောက်လာများရှိတယ်အေးဒါကျွန်တော်ကင်ရဒါဒီကိုသူမမြင်အောင်လုပ်လားမဟုတ်လားအော်ကျွန်တော်ပြည်တွင်းစစ်တပ်ကြီးကတော့အခုတည်းကမပြီးခဲ့တာလည်းကြာပြီပေါ့ဗျာအခုနောက်ဆုံးအဲ့လောက်မပြီးသေးရနေပြီအခုနောက်ဆုံးအချိန်မှာညညကြီးတို့ကလည်းကျွန်တော်ဟိုဒါလည်းနည်းနည်းညညကြီးလက်မယ်ဆိုရင်လူတွေလည်းအခ
ตรงนี้เนี่ยมาบ่มูโหอนิเนี่ยก็กูไกลเล่ต่ายนี่เลยตรงนี้เอ้กูญีกูรอโหตัดดีบ่เนาะโหตายน่ะอภเฟซีดิอารมณ์เนี่ยปัดเสร็จพี่แล้วอกงงบ่มาบ่มูนี่เนี่ยเตี่ยวแท้นี่เนี่ยไปผิดสิโหดีกีบีนี่เนี่ยผิดสิบ่โหบ่มาเปล่าสิเปล่าจริงเลยดาบารีจ้องสู่จริงเลยบ่เนี่ยจนเราจนเราตายน่ะหลุมเยอะสู่เปล่าสินะโหซินๆเลยเว้ยตื้อโหลตองแม้สาบ่เลยบ่ล่ะไอ้ดิฉัยมาบ่าลุติเลยโหจนเราย่อแม้โหเขยซี้ตื้นจ
ไอ้ตัวนี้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 ไอ้ต
ไอ้มาตูมันเอาโหตอนน่ะเงี้ยๆเสร็จตันน่ะมันก็กินเลยเนาะอู้กินบีเนี่ยตะคู่เลยมาตูเผ็ดเป็นเผ็ดคุยไล่เลยแล้วกูยืดตีไปดิมาได้ดีลูกเนี่ยตะโบราณมันอยู่ซะล่ะไม่จนเย็นมาชื่อมุล่ะไอ้ตูตะโบราณอยู่ซะไอ้มันก็กินมั้ยกว่าเอาโหลซุเนี่ยแล้วตะพั่วได้มั้ยนี่ไอ้เมียน้องล่ะซะเมียตูเอาช่องมันนี่บ่ไอ้เมียเย็นอ่ะเมียเสียลงบ่ไอ้ซิซิเลยไม่เข้าอู้ไอ้ตูตีจาคุยได้ไอ้เมียก็เอ็งลิซ่อมมั้
yudalam, tu sinasa, oh, cunoro, oh, kau jadi siapa lagi arbo?